မင်္ဂလာပါရှင်။စာနွန်ချိန်ကပေါ့စီတစ်ဆက်ပေးနေကြနည်းပညာရပ်ဝအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ပထမဆုံးတစ်ဆက်ပေးမယ့်အကြောင်းကတော့ပေါ်အန်ဒရစ်နဲ့အသုံးပြုရာဥရောပပါလီမန်အတည်ပြုဆိုတဲ့အကြောင်းကိုတစ်ဆက်ပေးသွားမှာဖြစ်ပါတယ်။တည်ဆောင်ရလွယ်ကူတဲ့ electronic စပစ္စည်းတွေအလုံးမှာအမျိုးအစားတစ်ခုတည်းဖြစ်မဲ့ပေါ်အန်ဒရစ်ဂျူစနစ်တမဖို့အတွက်ဥရောပပါလီမန်အမတ်တွေကမဲပေးအတည်ပြုလိုက်ပြီးဖြစ်ပါတယ်။ဒီလိုအတည်ပြုလိုက်တာကြောင့်အခြားကုမ္ပဏီတွေကထုတ်ကုန်တဲ့ Android စနစ်မတူတဲ့ Apple ရဲ့ iPhone, iPad အပါအဝင် smartphone နဲ့ tablet တွေမှာ2024ခုနှစ်ကစပြီး USB-C Type Android စနစ်ကိုပဲအသုံးပြုရတော့မှာဖြစ်ပါတယ်။ Laptop ထုတ်လုပ်တဲ့နည်းပညာကုမ္ပဏီတွေကတော့ဒီ Android စနစ်ကိုပြောင်းလဲထုတ်လုပ်ဖို့အတွက်2026ခုနှစ်ထိအချိန်ယူရအောင်မှာဖြစ်ပါတယ်။ဥရောပပါလီမန်ဟာဒီလိုပေါ် Android စနစ်တမရင်းနဲ့ပတ်သက်ပြီးထောက်ခံမဲ600မဲ၊ကောက်ကွယ်မဲ73မဲကြားနေမဲ့8မဲနဲ့အတည်ပြုခဲ့တာဖြစ်ပါတယ်။ဒီကိစ္စအပေါ်ဥရောပပါလီမန်မှာဥပဒေတရားအဖြစ်လက်မှတ်ရေးထိုးခြင်းမပြုမီအဖွဲ့ဝင်နိုင်ငံတွေကအောက်တိုဘာ24ရက်မှာအတည်ပြုချက်ပေးဖွဲ့ရှိနေပါတယ်။အသွေးစနစ်နဲ့ပစ္စည်းများစွာရှိနေတာဟာ electronic အမိတ်တွေနဲ့အဆင်ပြေမှုများစွာကိုဖြစ်ပေါ်စေပြီးအခုလိုတမမဲ့အပေါ်ကျိုးဆိုကြောင်းဥရောပပါလီမန်ရဲ့တာဝန်ရှိသူတို့ကပြောပါတယ်။အသွေးစနစ်နဲ့ပတ်သက်ပြီးကျိုးမဲ့အသွေးစနစ်လိုမျိုးနှီးပညာမြင့်ထုတ်ကုန်တွေရှိနေတဲ့ Apple ကတော့အခုလိုတမလိုက်တာဟာစက်သစ်တီထွေမှုကိုအပေးချစ်တဲ့အဟအတားဖြစ်စေပြီးဥရောပရှိဖောက်သည်တွေကိုထိခိုက်စေမယ်လို့စောဒကတက်ထားပါတယ်။နောက်ဆုံးတစ်ပုတ်အနေနဲ့နှီးပညာမြင့်ထုတ်ကုန်များတရုတ်တို့တည်ပို့မှုအမေရိကတိကျတော့မယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်ဘက်မှာအသုံးပြုနိုင်တဲ့တပိုင်းလျှောက်ကူပစ္စည်းနဲ့ဆက်ဆက်တဲ့အခြားနည်းပညာမြင့်ထုတ်ကုန်တွေတရုတ်နိုင်ငံကိုတည်ပို့မှုအပေါ်ကန့်သတ်ချက်တွေကိုတိကျသွားမယ်လို့အမေရိကတာဝန်ရှိသူတွေကပြောပါတယ်။ဒီလိုကန့်သတ်ချက်တွေတိကျရတဲ့ရည်ရွယ်ချက်ကတော့အမေရိကန်ရဲ့အမျိုးသားလုံခြုံရေးနဲ့နိုင်ငံခြားရေးမူဝါဒအကျိုးစီးပွားတွေကိုကာကွယ်ဖို့ဖြစ်တယ်လို့အမေရိကန်ကုန်သွယ်ရေးဌာနရဲ့ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။တည်ပို့မှုကန့်သတ်ချက်တွေတိကျသွားမဲ့ထုတ်ကုန်တွေကတော့အစုလိုက်အပြုံလိုက်တေချေပြည့်စည်စေမဲ့လက်နက်တွေနဲ့အစစ်မြစ်စစ်စေးရေးစနစ်တွေကိုတီထွေရမှာအသုံးပြုနေတဲ့ထုတ်ကုန်တွေဉာဏ်ရည်တုနည်းပညာနဲ့စူပါကွန်ပျူတာတွေမှာအသုံးပြုနိုင်မဲ့ပစ္စည်းတွေဖြစ်တယ်လို့ဆိုပါတယ်။အမေရိကန်အစိုးရဟာတရုတ်နည်းပညာကုမ္ပဏီကြီးဖြစ်တဲ့ Huawei နဲ့ကုမ္ပဏီအချို့ကိုတပိုင်းလျှောက်ကူပစ္စည်းထုတ်ကုန်တည်ပို့မှုတွေအပေါ်ရခေကလေးကကတ်သက်ချက်တွေချမှတ်ထားပြီးဖြစ်ပါတယ်။အမေရိကန်နဲ့တရုတ်တို့အကြားအဆင့်မြင့်နည်းပညာနယ်ပယ်မှာကျယ်ဆယ်မှုတွေပြည့်ထန်နေချိန်တရုတ်နိုင်ငံရဲ့စူပါကွန်ပျူတာနည်းပညာဖွံ့ဖြိုးတိုးတက်မှုနဲ့နောက်ဆုံး chips တွေထုတ်လုပ်နိုင်စွာကိုတားဆီးဖို့အမေရိကန်ကရည်ရွယ်လှုပ်ဆောင်တာဖြစ်ကြောင်းအကဲခတ်သူတွေကသုံးသပ်ပြောဆိုပါတယ်။ဒီတစ်ပတ်ရဲ့နည်းပညာရဖို့အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရနာပြရစီရှင်။လာမယ့်သတင်းအပတ်တွေမှာလည်းစိတ်ဝင်စားဖွယ်ရာအကြောင်းတွေကိုတင်ဆက်ပေးအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်။